လုံးဝင်မင်္ဂလာပါကျွန်တော်တော့ error provider ဆရာချစ်ဆိုတဲ့သူပေါ့ဗျာကျွန်တော်နာမည်ကတော့ချစ်ဘူးပေါ့နော်အခုသင်ပြပေးမယ့်သင်ခန်းစာကတော့ကျွန်တော် programming ကိုစပြီးတော့လေ့လာခြင်းတဲ့သူတွေအတွက်ကိုယ်တိုင်းလေ့လာကိုယ်တိုင်းပေါ့နော်သင်တန်းမတက်သေးပဲနဲ့သင်တန်းတစ်ဖို့ခက်ခဲဖြစ်နေတဲ့ဖြစ်ပြီးတော့ပေါ့နော်ကိုယ်တိုင်းလေ့လာဖို့အရင်ဆန္ဒပြပြနေတဲ့သူတွေအတွက်ရည်ရွယ်ပြီးတော့ဒီဗီဒီယိုဒီသင်ခန်းစာလေးကိုကျွန်တော်လုပ်တာဖြစ်ပါတယ်အဲ့တော့ကျွန်တော် program ရေးမယ်ဆိုတော့ကျွန်တော် program တွေရေးဖို့အတွက် program တွေကအမျိုးအစားတွေကဘယ်လိုမျိုးရှိလဲဆိုတော့ကျွန်တော်အရင်ဆုံးပြောပြပေးမယ် program မျိုးစားကကျွန်တော် application program တွေရှိတယ်ပြီးလို့ရှိရင် utility program တွေလည်းရှိတယ် server program တွေ system program ဆိုပြီးတော့ program မျိုးစား၄မျိုးရှိတယ်ပေါ့နော် application ဆိုတာကဘယ်လိုမျိုးလဲဆိုလို့ရှိရင်ကျွန်တော်ဒီ console application window application console application ဆိုတော့ဟိုရင်က computer server တော့ကျွန်တော် console ရင်းနဲ့သုံးပါတယ်cmd okay cmd ပေါ့နော်ဒီလို command တစ်ချောင်းရလိုက်တာနဲ့ command နဲ့သူ့ရဲ့လောက်ဆောင်ချက်တွေအများကြီးသူပြပေးတာတွေအကုန်ပေါ်လာတယ်ဒါဒီ console application ပေါ့နော်console ဒီ program application ဆိုတဲ့အမျိုးအစားတွေမှာပါတယ်ဒါဒီ console application ဒီ cmd လို့လိုမျိုး software တွေက console application ဒီတော့ window application ဆိုအခုဒီ Microsoft တို့ Excel တို့ဒီ application မျိုးရတယ် window application ပေါ့နော်ပြီးလို့ရှိရင် web application ဆိုတာ website တွေ web page တွေအဲ့ဒါတွေက web application တွေမှာသွားတယ်ပြီး mobile application ကျွန်တော်ဖုန်းနဲ့သုံးတဲ့ဟာတွေဒီ Apple တို့ပြီး Android တို့သုံးတဲ့ဒီ application တွေကြတော့ mobile application လို့ခေါ်တယ်ဒါက application မျိုးစားတွေမှာပါတယ် utility ဆိုတာဘယ်လိုမျိုးလဲဆိုတော့သူကပတ်စုံသုံးလို့ရတယ် Excel လို့မျိုးပေါ့နော် Excel တွေကစင်းစရာတွေရိုက်လို့ရတယ်ပြီး hotel မှာလည်းသုံးလို့ရတယ် restaurant တွေမှာလည်းသုံးလို့ရတယ်တခြားကုန်စုံဆိုင်တွေစသဖြင့်ကြိုက်တဲ့နေရာလားပဲစင်းစရာပဲမှတ်ဒီ Excel နဲ့ပဲအကုန်လုပ်ကြပါဘောနော်ပတ်စုံသုံးလို့ရတယ်အဲ့လိုမျိုးကြတော့ utility လို့ခေါ်တယ်ပြီး server ကြတော့ server program တွေကြတော့ဘယ်လိုမျိုးလဲဆိုလို့ရှိရင်ကျွန်တော်တို့ဒီ database server ဒီလိုမျိုးပေါ့နော်နောက် developer တန်းနေကြလို့ရှိရင်ဒီ server application တွေဘိုင်းတွေလည်းသုံးရမယ်အဲ့လိုမျိုး program တွေကိုတော့ server application server program လို့ခေါ်တယ်ပြီး system program ဆိုတော့ကျွန်တော်ဒီ computer ကြီးတစ်ခုလုံးဒီ window တစ်ခုလဲပတ်နိုင်အောင်လို့နောက်ကမှရေးထားတဲ့ program တွေလည်းအများကြီးရှိတယ်အဲ့ဒါတွေကိုတော့ system program လို့ခေါ်တယ် application မှာဆိုလို့ရှိရင်ခုနပြောလို့ console application window application web application ပြီး mobile application ဆိုတော့အဲ့လိုမျိုးတွေရှိတယ်အခုတော့မှာကကျွန်တော် console application ရေးသားပုံသွားမယ် console application ရေးသားဖို့အတွက်ဘာနဲ့ရေးမလဲဆိုတော့ကျွန်တော် Java နဲ့ရေးမယ်Java သင်ခန်းစာပေါ့နော် Java နဲ့ရေးမယ် Java နဲ့ရေးဖို့အတွက်ကျွန်တော်တို့ဘာလိုအပ်လဲဆိုလို့ရှိရင်ကျွန်တော်တို့အဲ့ဒါမပြောခင်ကျွန်တော်လည်းအရင်တော့ဒီ program ကြီးစပြီးတော့မလုပ်ခဲ့ခင်တော့ပေါ့နော်ဒါ10နှစ်ကျော်လောက်တော့ဒီ program ရေးနည်းကိုအရင်စိတ်ဝင်စားတယ်ဒီ program နဲ့ပတ်သက်တဲ့စာကြောင်းလေးကိုကျွန်တော်ဖတ်လိုက်တော့ဆရာဦးစောလင်းရဲ့ဒီ BOA+ ဆိုတဲ့စာအုပ်လေးဖတ်ရင်းနဲ့အဲ့ထဲမှာပါတဲ့ program အကြောင်းလေးကိုသူနည်းနည်းရှင်းပြထားတာလေးဖတ်လိုက်ရင်းနဲ့ကျွန်တော်စိတ်ဝင်စားလာဒီလို application တွေကိုကျွန်တော်ဖန်တီးရတာကိုအရင်သဘောကျတာဒါတွေကိုဘယ်လိုရေးထားလဲဆိုတာကိုအရင်စိတ်ဝင်စားတဲ့ကြောင့်ကျွန်တော်စိတ်အဲ့ဒါကိုတော်တော်လေးစိတ်အားထက်သန်လာပေါ့နော်နောက်ပိုင်း20ကျော်မှဒီဟာကိုစပြီးတော့လုပ်ဖြစ်လိုက်တယ်โอเคအခုစပြီးတော့ကျွန်တော်စိတ်ဝင်စားတဲ့လူတွေအတွက် Java language နဲ့ program ရေးဖို့အတွက်ဘာလို့လဲJava language ဆိုလို့ကျွန်တော် program မှာ language တွေအများကြီး software ရေးတဲ့ language တွေအများကြီး Java ရှိတယ်ပြီးရင် C# ရှိတယ်Android အတွက်တွေလည်းရှိတယ်တို့Kotlin တို့လိုမျိုးလည်းရှိတယ်တော့ဆရာအခုသွားမယ် console application window application web application တွေကိုအရင်များတာ Java တို့ C# တို့နောက်ပြီး PHP တို့ဆိုလို့ရှိရင်လည်း web application တွေJava script တွေအများကြီးပဲကျွန်တော်အများကြီးပေါ်နေပြီအဲ့တော့ခုလောဆယ်သင်မှာကတော့ကျွန်တော် Java programming အခြေခံပိုင်းကိုကျွန်တော်သင်ပေးပါပေါ့နော် Java နဲ့ language နဲ့သင်ပေးမယ်Java language နဲ့ကျွန်တော်ရေးဖို့အတွက် software တော့ရေးချင်ပါပြီဘာလို့ရမလဲအဓိကဘာလို့ရမလဲဆိုတော့ installing JDK ဆိုတဲ့ကောင်ကျွန်တော် install ကိုဆက်တယ်မှာ install လုပ်ရမယ် install လုပ်ပြီးတော့ configure လုပ်ရမယ် JDK လို့install လုပ်ပြီးရတယ်ဘာလို့ရမလဲဆိုတော့ software ရေးလို့တွေ့ရအောင်လို့ကျွန်တော်တို့ software ရေးတဲ့ IDE တွေကိုကျွန်တော် install လုပ်ရမယ်
ဒီ ID မရှိဘဲနဲ့ဟောရေးလို့ရတာရတယ်ဒါပေမဲ့အရင်ခက်ခဲတယ်အခြေအနေကြမ်းကြတယ်ဘာနဲ့ရေးလို့လာလဲဆိုတော့ကျွန်တော်တို့ test ဒီကောင်လေးနဲ့ရေးလို့ရတယ်ဒီကောင်လေးရေးပြီးဆိုရင်မဲ့ကျွန်တော်သိတဲ့အခါမှာတော့နောက်က extension လေးနဲ့တင်ရမှာပေါ့ဒါတော့ဒီလို test တွေနဲ့လည်းကျွန်တော်ရေးလို့ရတယ် software တစ်ခုပေါ့နော်ဒါပေမဲ့ဒီလိုရေးတာအရန်ကိုကြမ်းကြတယ်ပြီးတော့ခက်လက်ခက်ခဲတယ်မားတာမှန်တာတွေကိုရေးတဲ့စလုံးပေါင်းမားလားမှန်လားပြီးရင်စီမီကိုလည်းနေကြံလားဆိုတာအရန်စစ်စီကိုခက်တယ်ဘယ်နာမားလို့မှန်လို့ဒီ error တင်ဘယ်လိုရှာလို့ရှာမှန်းဒီအဲ့လိုမျိုးရှိတတ်တယ်ပေါ့နော်အဲ့လိုမျိုးရှိတတ်တဲ့ကြောင့်ကျွန်တော်ဒါရင်းနဲ့မရေးတော့ဘူးကျွန်တော်ပါလဲဆိုတော့ IDE ပေါ့နော်ဒီမှာ Java ရေးတဲ့ software ဆိုတော့တက်ရှိတယ်အဲ့ဒါကို IDE လို့ခေါ်တယ် Eclipse ပြီးလို့ရှိရင် Netbean ဒီကောင်လေးအဓိကနာမည်ကြီးတဲ့ဟာတွေပေါ့နော် IntelliJ လို့လည်းရှိသေးတယ်ဒါတော့ကျွန်တော်ကတော့ Eclipse နဲ့ရေးပုံရင်းနှီးကိုအသင်ပြပေးမယ်အဲ့တော့ကျွန်တော်ပထမဆုံးဘာလုပ်ရမလဲဆိုတော့ Java နဲ့ရေးဖို့အတွက် Java နဲ့ software တွေဖန်တီးဖို့အတွက် console application Windows application တွေကိုရေးဖို့အတွက်အရင်ဆုံး JDK ကို install လုပ်ရမယ် JDK ကိုဘယ်ကနေ install လုပ်မလဲဆိုတော့ကျွန်တော် web browser ကိုဖွင့်လိုက်JDK ကိုကျွန်တော် install လုပ်မယ်ဒီတိုင်းကမှဖွင့်ရတယ်JDK ကို install လုပ်မယ်ဒီမှာလည်းပဲသူ install လုပ်ပုံလုပ်နေတယ်ဒီမှာပြောပြထားတယ် how to install JDK 8 Windows Mac မှာ Ubuntu မှာကြိုက်တဲ့အချိန်မှာ install လုပ်လို့ဒီမှာရှာလို့ရတယ်အဲ့တော့ဒီမှာ install လုပ်ပုံလုပ်နေ install လုပ်ပုံလို့ဆိုတော့ JDK တွေကအများကြီးထွက်နေပြီအခုဆိုလို့ရှိရင် Java SE 40 ထိပါထွက်နေပြီအဲ့ဒါအခုဒီမှာသုံးမှာက JDK 8နဲ့ပဲကျွန်တော်ကသုံးမယ်အဲ့နဲ့သုံးမယ်ပြီးတော့ download JDK လို့ရိုက်ထားတာ JDK 8ကိုကျွန်တော် download လုပ်မယ် JDK 8ကို download လုပ်ဒီကောင်ကိုတစ်ချက်နှိပ်လိုက်ဒီကနေ okay ဒီမှာပါတယ်ပြီးရင် Windows အတွက်ဆိုလို့ရှိရင်ကျွန်တော်တို့ Windows က64 bit လားပြီးရင်32 GB လားစသည်ဖြင့်ရွေးလို့ရတယ်64 bit ဒီကောင်64ဆိုရင်ဒီကောင်လေးကိုတွားပြီးတော့ဒီကောင်လေး download လုပ်လိုက်ပါ download လုပ်လိုက်လို့ရှိရင်ကျွန်တော်တို့download JDK လေးရလာလိမ့်မယ် JDK 8 okay ကျွန်တော်တို့ဒီမှာ download လုပ်ပြီးသားဖြစ်တယ်ဒီကောင်ကိုdouble click နှိပ်ပြီးတော့ install လုပ်ပါ install လုပ်ပြီးသွားလို့ရှိရင်ဘာလုပ်ရလဲဆိုတော့ install လုပ်ပြီးတာနဲ့ကျွန်တော်မပြီးသေးဘူး install လုပ်ပြီးတာနဲ့ဘာလုပ်ရသေးလဲဆိုလို့ရှိရင် configure လုပ်ရသေးတယ် configure ဘယ်လိုလုပ်မလဲဆိုလို့ရှိရင်နံပါတ်1အနေနဲ့ပေါ့နော်ကျွန်တော် install လုပ်တာပြောပြသွားပြီနံပါတ်2အနေနဲ့ဘာဆက်လုပ်ရမလဲဆိုတော့ configure လုပ်ရမယ် configure လုပ်ဖို့အတွက် computer ရဲ့ property တွေကိုတော့Windows 10တော့မှာဆိုရင်တော့ this PC ကနေပြီးတော့ regulate ထောက်ပြီးတော့ advanced setting တွေကိုတော့ system setting တွေကိုဝင်ပြီးလို့ရှိရင် environment variable တွေကိုတော့အဲ့ဒီမှာအခုကျွန်တော်ကတော့ရေးထားပြီးသားဖြစ်တဲ့ကြောင့်မလို့ရေးထားပြီးသားဖြစ်တဲ့ကြောင့်ဒီမှာပါပြီးသားပါเนาะခဏကြည့်လိုက်မယ် okay ကျွန်တော်ဒီမှာရှိထားပြီးသားမရှိသေးရင်ကျွန်တော်ကအခုမှစပြီး install လုပ်ကိုစမှာအခုမှစပြီးလုပ်ပြီးဆိုလို့ရှိရင်ကျွန်တော်က new ကိုခေါ်ပြီးတော့ variable မှာ BA ဒီအဲ့လိုနာမည်ပေး variable value ထဲမှာပါထည့်ရမယ်ဆိုလို့ရှိရင် install လုပ်ပြီးမှเนาะဒီဘိုင်းက install လုပ်ပြီးကွန်ပျူတာကိုတွားဖွင့် C ကိုတွားပြီးလို့ရှိရင် Java win program file Java အဲဒီမှာဒီ Java တွေက JDK အဲ့ဆိုတဲ့အကောင်လေးပေါ်လာလိမ့်မယ်ပြင်လေးကိုဖွင့်ချလိုက်ဒီစာချောင်းကို copy ကူအဲ့စာချောင်းကို copy ကူပြီးတော့ကျွန်တော်တို့ခုနကဖွင့်ထားတယ်ဒီထဲမှာပေးလုပ်လိုက်ပြီး okay ပေးလိုက်ပါ okay ပေးလိုက်လို့ရှိရင်ရောက်လာလိမ့်မယ်ပြီးရင် okay ပေးလိုက်ဟို apply ပေါ်လို့ရှိရင် apply ကိုနှိပ်ပါတော့အဲ့ဒါပြီးသွားလို့ရှိရင်ဒါပြောလိုက်ပြီးတော့အဲ့ဒါပြီးသွားလို့ရှိရင်ဘာဆက်လုပ်ရမလဲဆိုတော့ CMD ကိုဖွင့်ကြည့် CMD ကိုဖွင့်ကြည့်ပြီးတော့ဒီမှာပါရအောင်ဆိုတော့ GFU ဂျာပါလို့ရိုက်ထည့်ကြည့်ဒီလိုပေါ်လာရင်ရပြီဒါ Java JDK ကို install လုပ်ပြီးပါပြီနောက်ထပ် JDK ဘာလို့ရလဲဆိုတော့ကျွန်တော် Java software နဲ့ရေးတဲ့ program တွေကို run ပေးတယ် program တွေကို compile လုပ်ပေးတယ် JVAC Java compiler ဆိုတဲ့ကောင်ခေါ်ကြည့်ဦးအကောင်အနာခောက်ကြည့်
ဒါဆို Java compiler ကိုလည်းသူ install လုပ်ထားပြီးပါပြီ Java compiler ကိုရှိနေမှာကျွန်တော်တို့က Java software နဲ့ရေးတဲ့ဒီ source code တွေကိုသူက compile လုပ်ပြီးလို့ရမှာနောက်မလို့ရှိရင်ကျွန်တော်တို့ run လုပ်လည်းရအဆင်ပြေမှာမဟုတ်ဘူးအဲ့တော့အဲ့ဒီခုနက Java လို့ရိုက်ထည့်လိုက်ကောင်ဒီမှာprogram တွေက Java တွေက JDK 1.8 ကိုဝင်ပြီးရင် bin ထဲကိုတွားကြည့် bin ထဲမှာ Java ဆိုတဲ့ကောင်ရှိတယ်အဲ့ကောင်ကို click နေကြည့်လိုက်တွေ့လားခုနကအတိုင်းပဲအကုန်ပေါ်လာတယ်ပြီးရင် Java C ဒီမှာ Java C ဆိုတဲ့ Java compiler ကြီးလည်းရှိတယ်okay ဒီနေ့တော့ Java ကို install လုပ်ဖို့ install လုပ်ပြီးလို့ရှိရင်JDK ကို install လုပ်ဖို့ JDK install လုပ်ပြီးလို့ရှိရင်ကျွန်တော် configure လုပ်ပုံကိုပြရှင်းလိုက်ပါပြီနောက်ပိုင်းမှာဆက်ပြီးတော့တွားပြီးမယ်ဒီနေ့တော့ဒီလောက်နဲ့တွားပြီပေါ့နော်